ရပါလေရှိမောစီအတူကြောင့်ပြောတယ်ဓမ္မတဖြန်ပြည့်ကြားခြင်းဆိုတော့ခေါင်းစဉ်စာမတ်ကတတ်ထားရလဲနှစ်ပေါင်းကျော်စာမတ်နှစ်ပေါင်းကျော်တတ်ထားပြီးတော့ဓမ္မတပြည့်ကြားခြင်းဆိုပြီးတော့စာရေးတယ်အောက်မှာမူတီလက်မမပေါင်းဆိုလို့တော့ပစ္စာတော်ကိုကောင်းကြပါလားအကြောင်းရဖတ်သွားဓမ္မတပြန်ကြားခြင်းအဲ့တော့မူတီအဲ့ဒီမူတီလက်မဟုတ်ပါလားဆိုတော့မူတီလက်မဟုတ်ပါမပါဘူးဆိုတော့ကိုယ်ရောင်ဖြောက်ပြီးလက်မဖြောက်ထားတယ်ဆိုတော့ကိုယ်ရောင်ဖြောက်လို့ရတာအစ်မလေးပဲရှိလူကိုယ်ရောင်ဖြောက်လို့ရမင်းကဘူးရောအစ်မလေးကကိုယ်ရောင်ဖြောက်လို့ရအဲ့တော့အစ်မလေးရှိနေဝေးထားတဲ့အစ်မလေးရဲ့သားခွေးနဲ့ဝေးတာတော့ဘယ်သူနဲ့ဝေးအစ်မလေးရှိနေဝေးအဲ့ဒီ इब्लीस ရဲ့ဝေးတာရဲ့ mufti नशौक का इब्लीस mufti ကဘုတိ इब्लीस ကပြစ်စာတော်ဘုကျွန်တော်ကြည်တော်ဘုမဟုတ်ပေမဲ့နရဲຫນွယ်တော့ပတ်သက်တော့ပြောတဲ့ရရှိခြင်းမပြောမကျေတဲ့လဲစီလိုက်တေးချင်းဆိုးသွားလိုက်တဲ့ကြိုက်လို့လုံးလို့ရကျွန်တော်အဲ့ဒီမှာတွေ့ရတဲ့ပြောဦးမှာခလောက်မလိုက်မကန်ကဒီကမာရိုလမ်းပါရပလီဒုက္ခပလီအဲ့တော့ပြစ်စာတော်ကိုတခြားပရိသေကိုလည်းပြစ်စာပို့ပြစ်စာပို့တဲ့အကြောင်းရင်းကကျွန်တော်ရဲ့နေရာကြီးကိုမော်လီရာဟူတူလာဆာပြီးတော့ဘောဘကဖြစ်တဲ့ကမနာလိုဖြစ်ဟာသက်ဖြစ်လာဟာသက်ဖြစ်လာပြီးတော့သူ့ဟာသက်ပြသူ့တိုက်သူ့မတိုက်သေးတဲ့ဟောကဘာရဲရောက်သွားတယ်ကျွန်တော်ရဲ့ရောက်ခဏီကျွန်တော်ရဲ့မောင်မှုမိဘအစ်မရှိတယ်တခြားလို့လည်းလေးစားလို့လည်းရှိပါဦးအများကြီးအဲ့ဒါဟောပြောတဲ့အကျိုးပြုခဲ့တယ်အဲ့ဒီဆရာကြီးကိုပါဆွာပစ်ဆိုတဲ့နာမည်တက်ပြီးတော့ဆော်ကားထားကြပရဆာပိရယေပိသုခွေးရတဲ့နိုင်တာအဲဒီဘောဘက၅ရောက်လို့ခွေးရနိုင်ရတယ်ပြစ်စာတယ်အဲ့တော့ပြစ်စာဆိုတော့ပြစ်စာပုံစံနဲ့ပြည့်ဘူးပြည့်ဖို့တစ်သူကလှုပ်ထားတာစာပတ်တာရနှစ်ပေါင်းကျော်အဲ့တော့သူတို့ဓမ္မတတ်ထားတာဘလို့ဖတ်ဝါရင်းများလည်းမသိဘူးရှိုက်တန်ရင်းများတော့ဓမ္မတတ်လည်းများတာဖတ်ဝါများတယ်စာမတ်နှစ်ပေါင်းကျော်ပြည့်ကွာဖတ်ဝါစာမင်းနှစ်ပေါင်းကျော်ဆိုတော့မလိသူတို့ဌာနမှာပတ်သွားပေးတဲ့လူတွေများတယ်တခါတည်းတော့တတိမရှိတော့ဟောက်ပါလက်မမထိုးရဘူးဆိုတော့အဲ့မှာပစ္စာပြည့်ပြီးတော့ဓမ္မသက်ဖြေကြခြင်းနဲ့သူတို့ကဘာလုပ်လဲဟလာတကွာမရှိတဲ့ဟိုမိသားစုဖြစ်တယ်သူတို့နောက်မှာဓမ္မသမကြီးမပိုင်ဘူးဒီမော်လီရာဟ်တူလာရဲ့ဘောဘကဟောစုကအပြစ်မဲ့ဆရာတယောက်ကိုထုတ်လိုက်တယ်တဲ့လက်မကနေပရိသတ်တယောက်ထုတ်လိုက်ခင်ဗျားတို့လည်းမှတ်ထားဘောဘကမှာစီနီယာစီကောဆိုတာရှိပရိသတ်ကြီးလာတာယူရင်အကြီးတွေခါသလိုပေါ့ခက်တာကတည်ခြင်းသူတွေကမဆရာနာမလို့အိမ်မမေကိုရကလည်းမဆရာနာမလို့ငါကဘလို့ထုတ်လေငါကဘလို့ထုတ်လေမှန်တယ်အပြစ်မဲ့ထုတ်တာသူ့သူတက်လိုက်အပြစ်မဲ့လေထုတ်ပိုင်ဝင်ရှိတဲ့စကားပြောတာငါတော့အိမ်မမီလာတာယူလိုက်အကြီးတွေဟာစလို့ပေါ့အကြီးဆိုတာဝေနဲ့လာတာယူလိုက်မယူတော့တော့တက်လိုက်ပရဟူလာတာယူထားပြီးသူအကြီးတွေဟာအဲ့ဒီအကြီးတွေဟာလာတာယူထားသူကိုဘောဘကကြီးမီးဒီပြစ်ချက်ကမရှိပဲထိုးရင်ထိုးပါလို့ရှိတယ်။တောင်းလို့အဲ့ဒီမရှိပဲထိုးလို့လူမူရေးရသူတို့မားရင်မားမယ်။ဟာလားဘာဖြစ်ခြင်းဖြစ်ပဲသို့တော်အပြစ်မဲ့ထိုးပါလို့ရှိ။ဟာဒီဘာကဲဟိုကလည်းတနာတယ်တဲ့။ဟာဒီတို့ထိုးလိုက်ပြီသူတို့တွေဘယ်လိုမျက်ရည်ကျနေပြီပေါ့။တယောက်ကတော့ကျွန်တော်တကယ်ပါ။အဲ့ဒီနှစ်ယောက်တည်းမှာထွက်သွားတဲ့တယောက်ကတော့ကျွန်တော်တကယ်လေအစရိယပဲပြီးတာ။တခါလေတပည့်ဆိုတာလေကိုကတပည့်ပြောတာအချို့တပည့်တွေကလည်းလည်းရင်ပေါင်းပြန်တန်းတာရှိမတိကြောင်ဆောင်တာရှိတခါလေအလုပ်ပြောက်သွားကြလို့ကိုယ့်ဆရာတွေလာတော့အစ်ကရာမလုပ်ရဲတာရှိဘောကတာရာမေဘသူကနမတ်မတိဆရာတွေလာတော့လက်မကြည့်ရတဲ့ဘောကပေးကြတာဣသနာဒါကြောင့်ကျွန်တော်စာတင်လိုက်စာတင်တဲ့အချိန်ကျောင်းပိတ်ခံပြီးပြီဆိုကျောင်းသားတွေကပြောတယ်မင်းတို့တွေကိုကျောင်းကပညာတို့ရင်အလကားတိုက်တယ်ထမင်းအလကားတွေးတယ်အရေးအလကားခိုးပင်းပေးတယ်ပန်ကားဟောကဇေယျနဲ့မင်းတို့အလကားပေးခဲ့ကြောင်ပူးလို့အဲ့ဒီကျေးဇူးတွေမင်းတို့မသိဘူးပရိရှာလို့ပြီးဆိုလို့ရှိရင်ရံခံရံခံမပေါ်ပြီးတော့ဒါဝတ်ကျွေးတဲ့ဒါဝတ်ရှိရံခံရံခံမတပတ်တကတလားတကရေဝတ်ကပတ်ဆောင်ကိုဇီယာရတ်ဒူအတောင်းကိုခေါ်ပြီးစာရိတ်လေးပေးလိုက်တဲ့စာရိတ်ရှင်ဘာတနည်းတခါတော့ပါစာရိတ်ပေးတဲ့စာရိတ်ရှင်အဲ့ပရိရှာကစာရိတ်ရဲ့ကြုံပြစ်သွားတယ်ကြောင်ရဲ့ကြုံပြစ်ဘူးဆရာမတွေရဲ့ကြုံပြစ်ဘူးမတိမတာတခါတလေမှဗာလေးထွက်ပြတာလဲစာရေးရောဆရာစာရေးရဲ့ဒေါင်းကားတွေပြစ်ပုံတယ်အိမ်မ
ရှာသားတော့ကတော့လည်းဒီမှာရှင်းပြရတယ်။ဟိုကစာရေးပေးတယ်၊သူကတလားတခါနဲ့စာတွေးတယ်၊ဟိုကမရက်ပြေတော့ရလေးတဲ့သမင်းတွေးတယ်။သူကတခါလေးရေဝဲခေါ်သွားပြီးတော့ဆရာတော်လုတ်ခိုင်းပြီးပြင်စာရေးပေးတယ်။အဲ့ဒီစာပြောခွေရဲ့ကြုံပြစ်သွားတယ်။မထာရီကြောင်းသားတွေအဲ့ဒီမော်ဒီဆက်တွေတတလုံးကြုံဝါလေပဲနေရမှတ်။လူများပို့တဲ့ဘဝနဲ့တဲ့စက်သိန်းကကိုကြီးကိုလည်းကိုလိုစီကိုရဲ့ပတ်စံနဲ့ဘဝရည်တည်တဲ့ဘဝဘယ်တော့မှရမှာမဟုတ်အကဲကိုဘွားကိုကိုစာရေးအားကိုတဲ့ဘွားရက်တီလိုက်ကိုဘွားကိုလူများအားကိုတဲ့ဘွားရက်တီလိုက်အဲ့ဒီဘွားဘဲထားတဲ့သရောင်းသားဘွားလို့ပရောဟိတ်ကလည်းမကျေတော့လို့ပြစ်စာပို့တယ်လူဆိုတာဇက်ကရပိုင်ကြားပြီးရှေ့လာအရောအုပ်ပြစ်စာပို့ပြစ်စာတယ်လက်မမပေါက်ပြစ်စာပို့တော့တော့လက်မမပါတော့တကတ်အပြိုဦးရပြောတယ်ကွဲလုံးလူကိုပါကြီးကြီးပါပါသူတို့စော်ကားတာအဲ့ဒီလူတွေအားလုံးဘဝကဖြစ်လာဖို့အတွက်ကွဲလုံးလူကတော့ပတ်မိုးတယ်အားပိုင်းလုံးကြဝါလုံးကြတရားလုံးကြဝါလုံးဒါကြောင့်မှတ်ထားကိုလူကိုကိုတပည့်ကိုကိုအုပ်ချုပ်ဖို့ဘယ်တော့မှလဲကြောင်းမပင်းဘခရပရိယာလုံးတဲ့သူကခရပိတ်စေတငယ်ကြီးရှိပဲခရတပည့်ရှိဟာဒီလူတွေကလူသေးပါလိမ့်လူတို့တွေမင်းတို့လုံးကြကိုယ်တော်ကိုကိုကိုကောင်းပေါ်မှာတက်ပြီးအုပ်ချုပ်ဖို့ဘယ်တော့မှမတင်သေးတယ်တဲ့မြောက်တဲ့သူတွေမြောက်ကောင်းတော့တင်မေးပါဖြစ်အရဟံတို့တင်မေးလိုက်အာသူတို့လည်းနင့်မရှိဥပဒေမရှိအကြာကြီးအုပ်ချုပ်ခဲ့ပြီးအခုမှစခွက်ပြောက်တော့ကဒေါသတွေဖြစ်ပြီးဟာဆက်တွေဖြစ်ပြီးမနာလူပြီးတော့ဒီမော်ရီရမ်တူလာနောက်လိုက်နေတယ်မော်ရာဆာဘီမိသားစုကိုလိုက်တယ်ဘာလို့လဲမင်းတို့အစားရလောင်လာပြီခလုံးသားတွေကလောင်လိုက်ဘာလို့လောင်ရမှာမသိခြားခြင်းပဲယုံခြင်းပဲသူ့ဘာလို့ကျသူဒုက္ခရောက်တာမြင်ခြင်းပဲသူတို့ဒုက္ခရောက်ဝမ်းသာပဲဒေသဖြစ်ဝမ်းသာပဲဘဝဖြစ်ဝမ်းသာပဲအဲ့ဒီသူတို့ဝမ်းမသာတယ်ကြိတ်ကြိတ်ငြင်းငြင်းပြီးတော့မနာလို့ဖြစ်သူတို့ဘယ်လိုဖြစ်ချင်လဲအဲ့ဒီတိုင်းမဖြစ်ဘူးအားလုံးကပြောင်းလိုက်ရတယ်သူကပြောင်းလိုက်သူတို့ကလောင်လိုက်လောင်တော့ဘာမှလုပ်လို့မရတော့ဂျာသူတို့ချွေလဲလုံးပဲကြာသူလိုက်တဲ့ဒုက္ခပေးမယ်။နာမည်ဖြစ်တဲ့လိုက်တဲ့ဒုက္ခပေးမယ်။အခုဘာမှမဟုတ်တော့ပါနဲ့။အခုတော့ပြစ်စာပို့ပြီးတော့ဒုက္ခ။ပြစ်စာဆော်ဒီကီယောလည်းပို့တယ်။အာဒီရှီယောတော့မလီရမတူလောင်းကျောင်းမှာမထားတဲ့ဒီလိုဆရာမျိုးထားခြင်းမဖြစ်တဲ့ညာဖြစ်တဲ့ဆို။အတဘောသူပဲတူခေါ်တာ။အဲ့ဒီပြစ်စာပို့တဲ့သူကိုခေါ်တာ။ဒါကြောင့်ဓမ္မတတ်ကောင်းသေးတယ်ကြည့်။ဒါပေမဲ့မုတ်တီအတုဘာလို့လဲမုတ်တီတို့တော့တက်ဖြေကြကြီးတဲ့အဲ့ဒီမုတ်တီလေးကိုကျွန်တော်ကြည့်ကြည့်လိုက်အစောချွတ်ပြီးကြည့်ကြည့်လိုက်တာဘာပါလဲမုတ်တီအာလင်ရှေ့နဗီရဲ့အမွေသားအမွေတဲ့နဗီဝရီသူတော်စီနေတဲ့မှာတယောက်ကပန်းသေးတာမရှိဆိုအလ္လာဟ်ဝါလာဝရီသူတော်စီနေတဲ့မှာတယောက်ကပန်းသေးတာမရှိဘူးလို့အသက်60ခန့်ကိုဆိုပါကြည့်ဖြစ်ကြောက်လာလာလာအသက်60ပြည့်သွားမတော်ဘူးလေတပည့်တွေဟောရေတွေးတယ်လားရေချိုးအောင်အသက်60ပြည့်တော့ဘူးရှိတယ်ဝလီဆရာဟာတောင်းလာတာတည်သွားတာပန်းတည်သွားတာဝလီရလာမဟုတ်တူတော်ရောရလာမဟုတ်နဗီအန်ဘီယာရဲ့ဆင်းချင်အောင်ကပြည့်ကြည့်တယ်ဟောဒီမုတ်တီတဲ့တပတ်ဖြာကြံကြားရတဲ့ဟာတွေကိုလည်းကြည့်ကြည့်လိုက်တာပါလေဒါပဲသုံးကပြစ်စာဆိုတော့လေပြစ်စာတိုင်းပဲထားလိုက်။ဒါပဲတိအောင်ခရီးတော်ကိုပြောတာ။လူတွေကဘလို့ကျုံမှာပတ်ဆက်လာလဲဆိုရင်ဘလို့စေတနာသုံးဖို့ကောင်းလဲ။ခရီးတော်ခရီးတော်ရဲ့စေတနာသုံးဖို့လူပဲလေ။ခရီးတော်သာထွက်မယ်။သူတို့ဘုံမှာထားတဲ့စေတနာတွေသုံးမယ်။သူတို့ကိုပြောဆိုမယ်စေတနာတွေတုံးလာမယ်။လှုပ်ချင်စိတ်တွေပြောက်လာမယ်။ဒါလူတွေလား။အဲ့လိုစေတနာသုံးဖို့သူတို့လုပ်အဲ့တော့စေတနာတုံးတာမတုံးတာတဏ္ဍာမတဏ္ဍာခလထားလိုက်ဒါလည်းပြစ္ဆာလိုက်ရဲ့သူပြစ္ဆာပို့ပြီးဘာရည်ရွယ်ချက်ထားတာလဲဘေးသက်တော့အဲ့တော့ဗါလဲအဲ့ဒီမဟုတ်ချုပ်နေတဲ့မော်ရီရမ်တူလာပါဝင်ကျန်တဲ့ခွေးလေးကိုစုစုပေါင်းခွေး9ကောင်အဲ့တော့ကဘာရုဒုက္ခလိုက်ပရိမာအုတ်ချုပ်နေတဲ့ဘောကသူတို့ကခွေး9ကောင်ဆိုရင်သူတို့ကိုအုတ်ချုပ်နေတာခွေးတွေအုတ်ချုပ်တာခွေးတွေအုတ်ချုပ်ခံမှနေနေတဲ့ခွေးတောင်ကအရာကြီးဟာဆက်ဖြစ်လာမနာလိုမှုတုံမှုတွေဖြစ်လာစိတ်နှလုံးသားတွေကနေထောင်လာတယ်လောင်လာတော့ဘလို့ဒုက္ခပေးလို့ပေးရမှမသိတပွေကြီးခေါ်ဖိုက်ဖို့ဆိုတာလည်းမလွယ်ဘူးခေါ်မဖိုက်ရဘူးဘုံမျိုးမျိုးဘာမှလည်းအရာဘာလုံးလဲလေအခုလို့ပစ္စာပို့ကြည့်မယ်ပစ္စာနဲ့သမတ်ထားတဲ့သူတော်စင်တို့ဝလီလာဟီလ်ဟစ်ဇတ်ဝလီရာဆူလီဟီဝလီလ်မူမီနီဝလာကင်နလ်မူနာဖီကီနလာယဟလမူ
इज्जत दी अल्लाह ने अल्लाह रसूल को दे, इज्जत दी सिम्मा ने मोमिन को दे, और इज्जत दी अल्लाह को, इज्जत दी रसूल को, इज्जत दी बदूद को मोमिन को। अरे इज्जत दी बदूद ने दे वाले अल्लाह ने दे मा इज्जत को अल्लाह सो पैना अकेले चरोरो का इज्जत को अरे तेजी हो रही है दे मारो शाबी ने रे अरे काबिर के को कुरान द्वारा वला किन्नल मुनाफिकीन ला यालमून इज्जत ने पत्ता दे कैसा को मुनाफिक दी मती हुए तुरुत्ती नेरा मुनाफिक दे दी ना इज्जत का नारू ने ढेवा वाबरो सार दो ये ने ढेवा बेइज्जत के दो वाबरो खोले ये बनो बेइज्जत के दो में वाबरो तू खोटो ले बनो बेइज्जत के दो में और इज्जत को तू ले ढेवा थे ना ता मुनाफिक दी आ दोगे मठा अटू और कमाई तू का बड़ी माले मुफ्ती अटू ओ चुड़ू शीरे रे अरे मुफ्ती अटू ओ सूरी उमा की और तुरोरे कोयरे नाई बाले नाई नाई ने नारे नाई दरगे तुरो दो पाओ मागा अटू दरगे तती मशी दो दूर तती मशी दो दूरी ना तो कुछ दो पाओ मागा कोरंगा अल्लाह था बोलो कोई टाउडा रे जाना तो कुछ स्वेटा नहीं रहू कोरंगा अल्लाह था चलोरो को तेबे रे खोलो कोई टाउडा हरी योगा मगा हरी योगा बारे कुल आहू तो बिरबिल बिर फलक था जिधर अरे भैया जाओ ومن شر النفاثات ومن شر حاسد اذا حسد اللہ کا کھولوں پہ تو اعوذ یا اللہ چلو میں کھولوں پہ تو بھائی اللہ کا بادل باریا نے کھولوں پہ تو شیوا پیون دے نے نو سو با کھولوں پہ تو ومن شر حاسد اذا حسد یا اللہ چلو میں کھولوں پہ تو بھائی حسد نو تودو حسد نو لارے آلیے ما حسد کھلا منارو اوڈو دے کھلا منارو اوڈو دے تو اوڈو کو کھلا مرائے کنیا رسیو آن کیا ہے منارو کھلا ہے کنیا اوڈو کو کنیا چاوڈو میں ہوتا ہی نہیں جائتا ہی تائے کنیا ڈوکا یا اوڈو تو وہ کنیا پسا اوڈو ہی میں تو وہ کنیا ہمیوں میں ڈوکا یا اوڈو میں آراما میا مولا او لائنی اپو لائنی جادو لائنی رہنیو بیو کنیارو دوکا بین حسد کی لائن بڑا پورا دی آیت دی سورہ لکو دریا ہوئے چا قل اعوذ برب الفلق لے قل اعوذ برب الناس کو اللہ دریا ہوئے چا بیرا بات میں چا بیرے تمہارو جادو تھی دوارا ہوں تمہارو باقی دوارا جادو تھی دوارا سیدھی بار ارے سیدھی دوارا پورا دی سورہ لکو چا بیرے اور ابھی آئے تھے بھائی رہا سیل اٹھے تھے مار حسد کیا ہو رہا سیل ہو رہا جاؤ گے حسد چیلو منا لو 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 دار مرا سیل ہو بھی جادو لو بھی جادو لو دور کافر لو پیرو سیالے کافر لو دور کافر لو پیرو سیالے کافر بڑا دکھا لے کھنیارو چنو رو مہی مار کھنیارو مہی مار لے لے تھے ہو کھنیارو مشیر رکھا لے تاوی سیالے دیوا تو آف روزی دو ตาวิเสียสวัสดีที่มาติตาวิเสียที่ตัวเอาไปโหเนี่ยเสียจม้ามาตะทะเลนี่ยอมจม้ายอมจาเลยเมียวนี่ตัวดิวกี่ตัวจม้าบ่มาใส่กုံนี่ล่ะไม่ดิวจม้าบ่อยู่บ่ใส่จม้าจาใส่มาป่าวเสียจม้าตะหาว่าจม้าโอเคว่าจม้าบ่าลงมาเสียอะไรพี่เหรอบ่ไม่มากูอ่ะมายาเปียอะไรไม่มาแล้วมายาเนี่ยอีเลเลวีเนี่ยอีเลจาวีตะบ้าตะบ้าอัตตะเลลงพี่เปียอ่ะตาวิเสียอะไรกวยว่ะ อะเตะตาวะกะบาบะอะดิโลซูเรยอกจาริกว่าดิโลชอมอเรเฮ้ลาปาเรเมกรีกูปิปีเตียวมีมาบาบะโลดิโลชอเรเมกรีเมบัดกูทาบิตูบาบะโลปิดตัวเรเอ๊ะไหนมาอูกรีไปไหนไส้ฉะขะมะดิโลดุขะยอมมาขะมะตีรอจรขะมะกูอีตะชาลูโตโลบะโลไปตะกะโตดากรีกิจิสะกะตะชาลูลาเลโลไปไล่ดา اور مہیما مایا بابا پاری شہر کھا لو پی رہے مہیما تاؤں نے تاؤ اس کو لو پی رہے یوجا چھپ ہو یوجا تاؤ می ملے ہو یوجا تاؤ مہیما میو ہو یوجا با مچھپ ہو یوجا باہر بھائی نے بتی ہاں با سا پا نہ لے تجا پا نہ لے نیندی پا لو گا لے او باہر بھائی نے بتی وہ تاؤ بھی سارا لے با سارا لے ای مہیما دی ذکر رکھو پہلا نے دی ذکر کو یا لے لے تیشا پا نے یوجا نے مو سہی پا تتلا نماز نہ پڑھ رہے بس لین نہ می ملے بول رہے دی ذکر کو تے چلا دی پر نماز بیٹھی نہیں نماز دی تب تاوی سے پیرے دے ذکر کو پڑھ اللہ کھائے ذکر کو بلا کھڑیا رو چڑا رو مہنگا ری تاوی سے آتا ہوا یوں نہیں لے اور کھڑیا رو چڑا رو مہنگا ری اٹھے
ခင်ဗျားတို့မရှိတဲ့ချင်းကျွန်တော်တို့တောင်းပြီးဖြာစီသွားမယ်။ဒါမှမတွေ့ပဲအခုကြီးတောင်းမယ်။ဘာမှကောင်းတဲ့ရမသွားနိုင်။တောင်းပြီးဆရာကြီးနားမှာဘယ်သူတွေများလဲကြည့်လိုက်မိမတွေပဲဗျာ။အမှုဘောင်းလို့ဆိုတာ။အမှုဘောင်းကိုဘိုင်းအောင်လဲသွားမယ်။ခရီးပါပြင်းလဲသွားမယ်။ခရီးဆရာဆောင်ဝတ်ပြီးပြီတဲ့။ဆရာဟိုပါလဲမင်းပြီးဘောတာမင်းပြီးပါ။ဆရာဆောင်ဝတ်ပြီးတာမင်းပြီးဆရာဆောင်ဝတ်ပြီးတောင်းပြီးတယ်။ဟဲ့ခရီးဆောင်ကြိုက်ဒီတောင်းပြီးရပါလို့ရ။ကြောက်လား။ပါတာရီလိုက်ဟောဒီရဲဘသူတွေလောက်တယ်ဝမင်းရှမ်းလေဟာမီဒီဣဒါအစတ်ဟစတ်ယောဂပြေးကြလာရင်အခုတော့ရှေးတော့လုပ်မယ်ဂျာသူလုပ်မယ်အခုတော့ဘေသက်လုပ်မယ်အခုတော့ကိစ္စတွေလုပ်မယ်ဟောတော့ပတ်ဒါကြောင့်အတ္တုလ်မခ်တာရ်ဆိုတဲ့တေကာဆောင်းလို့ရှိအဲ့ဒီကျန်ပညာရှင်ကဆောင်းကိုရေးတဲ့ချင်းအစမှလင်္ကာလေးတစ်ခုရေးအရဗီလင်္ကာတစ်ခုရေးအဲ့ဒီလင်္ကာတော့သူပါရေးတယ်အလ္လာဟ်ခန္ဓာနေတဲ့အဆက်ဆိုတဲ့ယောဂါကနေကိုလိုွေးတောင်းပါရှိရေးလိုက်ရေးပြီးတော့ရှေ့ဆက်ပါရေးလဲအကျဉ်းသူတဦးတယောက်ကတဏိတာကာလပတ်လုံးမှာဟဆက်ချစ်ချင်းမခံရပဲဘဘလူများတွေမနာလိုမှုတို့မခံရပဲတဲ့တဏိတာပုံခဲ့တော့တဲ့အဲ့ဒီနေ့ကတဘိုးရှိတော်နေအဲ့ဒီနေ့ကတဘိုးရှိတဲ့နေရှေ့ဆက်ရေးတဲ့ဟဆက်ဆိုတဲ့ယောဂါကိုနာအမတမ်းမတရားပြတာရယောဂတခုပဲတရားပြတာရယောဂဘလို့ပြတာရတယ်တခြားပုံတာတွေတခြားယောဂတွေကရှင်းလို့ရင်ဒုက္ခပဲရှင်းလို့ဒုက္ခပဲဟဆတ်ဆိုတဲ့မနာလိုမှုတို့ရဲ့ယောဂကကံကံရှင်းလို့ရင်ဒုက္ခပဲခလာခုလောင်လိုက်မှလောင်ပြီးတော့ရှင်းလို့ခုခလာဒုက္ခပဲပစ္စာပုံပဲဘာလို့ပဲညာလို့ဒါရှင်းလို့ဒုတိယအဖြစ်ဒုက္ခရောက်လောလောတဲ့ဒီယောဂကသူ့ကိုဘာလို့လဲဒုက္ခပဲဘာလို့ဘာဒုက္ခလဲလောင်နေတဲ့ဒုက္ခအစိတ်ထဲမှာကြည်တော့ပရိစီယာတွေထုတ်လိုက်ကြည်တယ်ဒီကောဘောဘကဖြစ်သွားပြီကြည်တယ်မဲရအောင်ဒီကောတိုင်သွားပြီကြည်တယ်ဒီအုပ်စုပါဖြစ်နေကြည်တယ်ဒီအုပ်စုပါဖြစ်နေအရင်တော့လောင်နေခြင်းကအလောက်အဟစားပဲဟုတ်လားအရင်အဟစားကသူ့ကိုရဒုက္ခပေးတာဒါကြောင့်ဒီဟဆတ်ဆိုတဲ့ဒီယောဂအိမတာပတ်တရားမြတ်တဲ့ယောဂအရင်သူကိုတော့မှဒုက္ခပေးတာကိုယ်ကိုရဒုက္ခပေးပရထာဗလာဟဆတ်ဟဆတ်မဟုတ်လေယောဂကိုယ်တငယ်ချင်းချင်းလည်းမထားနဲ့စီဝါကြိုင်ပဲမထားနဲ့ပညာကြိုင်ပဲမထားနဲ့အိန္ဒိယချင်းမှာယောဂမထားနဲ့အဲ့ဒီယောဂဝေလာရင်အခုတော့ပဲခပြကြက်လေဒီကောင်ကဘာလို့လဲပို့အောင်ဘယ်လိုလုပ်အဲ့ဒီတော့ကြံရမလားတော့အခုတော့ပဲဂန္ဓုအလုပ်တွေလုပ်တယ်ဟောဟာဆက်ဝေသွားတဲ့လူကဂန္ဓုသွားဘာလို့တော်နေလို့ဟောပြောချင်တာအဲ့ဒီကဘာလို့ဒုက္ခနာမနဲ့မုတ်တိအတုအုပ်စုရှိတယ်လက်မမပါဘူးလက်မမမြင်ရဘူးသူ့လက်မကမပါဘူးမပါတော့မမြင်ရတဲ့လက်မမမြင်ရတာအစ်ပရိစ်ပဲမမြင်ရအော်တော့ဒီဖတ်ဝါကအစ်ပရိစ်ဒီရဲ့ဖတ်ဝါလို့ပဲပြောကြည့်ဘယ်သူကဖတ်ဝါအစ်ပရိစ်ရဲ့ဖတ်ဝါအစ်ပရိစ်ကပြောရင်မရှိလိုက်ရဘူးလားကိုရာကကြင်ညာတာလေအင်းနဲ့ရှိုင်တော်နာလက်ကမအဒူးဘူးဖတ်တတ်ခဲ့သူဟာသူကရှိုင်တာဟာမင်းတို့ရဲ့ယန္တူပဲယန္တူကိုယန္တူလို့ပဲတတ်မှတ်ပါအဲ့တော့သူတို့ဟာဆက်မဖြစ်စေ။ဘာလို့သတ်ဝါပေးတာလဲ။အလ္လာဟ်ဟုသူတို့တတ်မှတ်ပေးတာလဲ။အရိဟုစုရဲ့တာဝန်ဖြစ်တယ်။ဒါလည်းပဲဘယ်တော့မှပါလဲ။တဘလိကျဲမှာပါ။ဒါလည်းအမရဘင်မာရူနိုင်အနိလ်မွန်ကရမှာပါ။ဘာလို့ဆိုတော့ရဒီအလ္လာဟ်တရတဲ့ဆက်ပြီးရေးရှိတယ်။ကျွန်တော်ကြိုက်တဲ့တတိယအရာကတဲ့ဝသုဘုလ်ခလုကဝသုဘုလ်ခလိဖ်ပူရာနာကပရာပဲ။အဲ့ဒီအဟောဝစ်တက်တယ်လည်းအဲ့လိုဝင်တိတ်ဝါဒနာမပေါ့ကျွန်တော်ပါကြက်အဝိစာတာမအဝိစာအဟောင်းတဲ့အဝိစာအဲ့လိုအဝိစာဝိညာဉ်ကိုကျွန်တော်ဝါဒနာပါတယ်ဒါကြောင့်အဇရတ်ဥမာရဒီအလ္လာဟ်တာလာတခေခလာဖတ်ကြပြီဟလာနိုင်ငံတော်တော်များများကိုတိတ်ပိတ်အောင်မြင်ပြီးတော့ပတ်စံတွေတော်တော်ချမ်းသာအစ္စလာမ်ကိုအလ္လာဟ်အောင်မြင်မှုတွေပေးတယ်ပတ်စံတွေအများကြီးပေးတယ်အဲ့ဒီချိန်ကြီးလဲအဇရတ်ဥမာရဝိတာဟောင်းလို့တဲ့တာမအဝိစာတွေပဲဝိဝိတော့တမီးဖြစ်သူဟဇရတ်ဟဖ်ဆာနဲ့ဟဇရတ်အဘူဘကာရတမီးဖြစ်တဲ့ဟဇရတ်အာရှာရဒီအလ္လာဟ်တာလာနာတမန်တော်ဇနီးနဲ့တမန်တော်ဇနီးနဲ့မျောလုံးကဟဇရတ်ဥမာကိုပြောတယ်အလ္လာဟ်ပြေလဲမှုပေးလိုက်ပြီပတ်စံနေလဲပေးလိုက်ပြီခဏတက်တက်ရရလှလှပပဝစ်ပါလားလို့တမီးနဲ့ဟဇရတ်အာရှာတမန်တော်ဇနီးမျောကပြောတော့ဟဇရတ်ဥမာကဘာပြပြေလဲဟိုးတမန်တော်ဇနီးတို့မင်းတို့မျောတော့တမန်တော်ဇနီးတွေဖြစ်ခဲ့တယ်မင်းတို့တွေဘောဘောမေ့သွားပြီလားအဝိစာတထဲပဲရှိတယ်။အဲ့တထဲနဲ့ဟာကြားတယ်။ခေတာတထဲပဲရှိတယ်။ညာဆိုအရောက်ကိုခေအိရတယ်။နေ့ဆိုခြိုင်အရောက်ထုံသွား။အဲ့ဘောရီနေသွားပြီလား။ဆိုပြီးတော့အဲ့ကိုပြန်ဖြေခဲ့။အဝိစာလှပတယ်။တဘောရှိတဲ့ဝိစာကိုအဲ့တော့ဝရဒီအလ္လာဟ်တာလာတဲ့ဝိတာတိတ်ဝါဒနာမပေါ။ဝါဒနာမပါလို့လေ။
حضرت عمر رضی اللہ تعالیٰ دکھے خلافت جا بھی رہنا امیر المومنین پھر بھی رہنا تبھی جمعہ جمعہ نماز چھینچا جمعہ تیبو جو تو لابو پہنچا پریرہ میں لنے دیا یا سن گئے ارے کے ارے کھا گا امیر کا مباروہ رہنے نماز دیا حضر عمر کا بلا رہے ہو پہنچا رہے حضر عمر رضی اللہ تعالیٰ دکھے نوچا بھی پھولا بھی پریتا ہو تاؤں میں نے تیجیا جدرے چرو خریدارا تو کیا رہ جاؤں گا چرو ماہی وہ سا تٹھے رہے شیرے ارے شیرے تٹھے گا پیوارے پیرے یا وہ شورے شو بھی رہا اچھا ہو لانی رہا چاوارے کو ماہ حضور خلیدارا تو کیا جیسی بدول ہے امیر المومنی بدول ہے تو مومین بھی جو مانگا بھئیے نے توڑے گوارے تو مومین بھی کیسر کسرا بھئیے نے توڑے گوارے ارے لو پوگو جی ہے ہوئے سا حضر عمر رضی اللہ تعالیٰ دکھے اندرے ممبر موما خطبہ پین ہے لورو مجھے جا رہے اطیعو واسمعو واطیعو او حمد ہو پو گو رہو لورو واقعورا دگاو نا تھا ہوا ہے ہمیں نے ناغا امیر نے ہمیں ناغا سرو ہری نو پیو بھی شیز دگا پیو بھی نو دے خطبہ با پیو رہا بولا نا تھا ہوں جا لائی را چیز دوں جا ہری نو دگا کو پیو بھی شیز نو دگا پیو میں حضر ماں صحابہ نبا تھا عمر کبھی آئے ہمیں وہ بڑا گا نہیں کبھی آئے جگہ نہ بٹاؤ نہیں اگر عمر بھی کیا وجہ باو جا رہا باچا ہوگا لے دنگا جگہ نہ بٹاؤ باچا ہوگا حضر عمر رضی اللہ تعالیٰ عنہ کے میرو ہری سواب آگا کھی عمر کبھی عمر جا رہا ہے وہ جب آگا اسا تب مالے جنی بٹا رہی ہیں ستوں گا کسی ہری جہاد میں ہری سبوہ میں چنوڑے پا رہے ہیں چنوڑے پا بھی اٹھو ہیں ہری سپوہ میں یار ہے پیسہ چنوڑے یا ستوں میں کسی نے رہے پھو ہوئی رہے رہے دی پیسہ چنوڑے یا چنوڑے یار ہے ایسا گا آرے کھمیار و چھپا سوگو بلا ہوئے کھمیار ہے ایسا گا اگر چھپا ہی چھو ہویا کھمیار یوں گا اور چنوڑے یار ہے ایسا گا بلا تیرے جو اگر چھپا جی مچھوں رہے پورے اور پاتی آرے درو کھمیار دی چنوڑے ہوئے گاؤں گاؤں سو بھی امیر سو بھی خریبہ سو بھی لوجی سو بھی لاہاں نیلاری تھے پویوڑے کھمیار میریے زگا دو چونوں بنا گا رہے لاہاں نیلاری نے دہنگو بیوے لاہاں نیلاری تھے پووی کھمیار ہوئے سا پیسا کو پویوڑے دے کھمیار ہو گاؤں گاؤں زگا چونوں بنا گا رہے حضور بیورا حضرت عمر رضی اللہ تعالیٰ دکھے ہوئے بہت بہینے رہا تولوں کو آرہ تو گو یہ سوال آتا بھی کیوں حضر عمر رضی اللہ تعالیٰ دکھے صحیح مصوم حضر عمر صحیح مصوم صحیح مصوم میں تاکی دو کھوڑے حضر عبداللہ تعالیٰ ارے تو وہ میرے رہے میں گوئے کہ وہ تاکی رہے تاکی دو کھوڑے تھا دیرے وہ بھائی صاحب کھوڑے پہ ہو رہے تھا کہ میں اپا جبا چھوڑا رہا ہی ستوں پر کسی کا یار اسانے چھوڑا رہا میں دو دو کھڑا پہ ہو رہے اپا دی تچھا رہا ہوں میرا رہی دے پو یو رہی دے گاؤں گاؤں کیے جب ہوں ماں پو یو بھی رہا جبا چھوڑا رہی دے ارہا رہا پار باری رہا پارے دی اپا جبا چھوڑا رہا اسا اپا یار اسا گا چلو رو کھمیا رو رہے نہ دو بے جبا چھوڑوں بے آؤں دو دو اپا با ہوئے سا میرے کو ماں اپا با ہوئے سا مشیر کو ماں چو یا رہے اسا ہوں گا اپا ہو بے بھی اپا یا رہے اسا رہے چوکتا یا رہے اسا نسا کونی اگر جو با چھوڑا جی یہ بارے لو تاکی دوں گا کھی جا لے جیسا اگر مشیر ہوں تاہی اپنے ہوں گا بے بھی نکھو پاوی با جو با چھوڑو یا اے ہری ہو حضر اپریت تاگا کھی جا لے جو کھا رہے گورا سور رہا تے دے سواب آگا با بے جی لے او امیر المومنین اگر چھے گا سا بھی کھنیا چائٹے ہمیں چوڑوں گو پی کھنیا پیرے ہمیں گو تو اے یہ بھی اتا یہ بھی نانا ماں کھنیا لوگو گو یہ ہمیں نیو گو وہ چوڑوں منا گئے تو کھنا بردو میں نانا ماں کھنیا چائٹے ہمیں گا کھنیا دیگرے گا سا بھی پیزا ماں کھنیا یا تا ہوں گو چوڑوں گو پا گو بھی چوڑوں اتا بھی تالہ حلو رضی اللہ تعالیٰ دکھیں کھے ماں شام میں گا بھئیے دوا اسلام کو لکھا لائے گئے لکھا بھی رہا کعوہ چاہو رہا جی کو تواب لوگ بولا کعوہ یوں تواب پر تو روزے نو تیرے گا بھئیے حضورا بھئیے اوہ ساتھ چھین شیشے لڑا وہ بھائی آئے آئی رہا اوہ ساتھ رہے تو تواب لوگ لے رہا تو یہ پیٹ اوہ ساتھ رہا بے گو کار رہا اوہ ساتھ رہا لوٹیاں نیمی رہا تواب لوگ لے رہا لیاؤں گا لے رہا
နေလိုက်တဲ့သူ့ဆောင်တော့ကနေတော့ရှေ့ပါပြီးသွားတယ်လဲကြောက်ဘယ်ဖြစ်သွားဘူးလို့လဲကြောက်ပါတော့မတက်ချက်ချင်းရပ်ပြီးတော့သူ့အဆောက်ကိုနေပြီးတဲ့သူကိုပါရဲ့တယ်ဟောင်းကာဘာရှိပါပဲပါရဲ့တယ်ပါရဲ့ခံရတဲ့လူကလည်းချက်ချင်းနဲ့ပြည်ကြရခါချင်းသည်သူ့ပါရဲ့ပြရဲ့ဘဒလာပြည်ယူတဲ့ချက်ချင်းရှိတော့ဘသူကဘဒလာယူထားတဲ့ဘရင်ဘယင်းဆိုတာတစ်ချက်လို့မိပေးနေတယ်လို့သူ့ပါကိုရိုက်ဖို့မပြောနဲ့ရည်ရွယ်လို့တော့မရဘူးဘယင်းပါပြန်ရိုက်ခံရအဲ့ဒီအချိန်မှာအုတ်ချုပ်နေတဲ့အမီရုလ်မူမီနင်ကဟဇရတ်ဥမာရ်ရဒီအလ္လာဟူတာလာအဒီယမူဟဇရတ်ဥမာရ်စီရောက်အဲ့ဒီဘယင်းရှောင်းနေတဲ့ဘယင်းကဟဇရတ်ဥမာရ်ကိုလာတိုက်တယ်ကျုပ်တော့လုံးနေတယ်တော့တော့လည်းကျုပ်ရဲ့အဆောက်အဦလို့နင်းပြီးတယ်ကျုပ်လဲသွားတယ်ဒီမှာကျုပ်သူ့ကိုပါရိုက်ကျုပ်ကိုပြန်ရိုက်တယ်ကျုပ်ကိုကျုပ်ရဲ့ပုံကိုပါပြန်ရိုက်ပါပြန်ရိုက်ဖို့မပြောနဲ့ကျုပ်တို့လူကိုဘယ်အသက်လုံးကိုရည်ရွယ်ရင်တော့တတ်ခါရဘာလို့ရလဲတတ်ခါသူနိုင်တော်တယ်မှာဘုရုအတ္တဒီလူတ္တအတ္တရှိအတ္တဘယ်လိုဆောကားအတ္တအဲ့ဒီဘုရုကသူတတ်မိတ်ပေးခါတယ်သူကျွန်တော်ပြန်ပြီးတော့ပါရိုက်တယ်ခင်ဗျာရေးယူပေးပါဘာသာဥပဒေကဝါကီအစဆုံးနားထောင်ပြီးတော့ဘာပြောလဲဒါကခမည်းရရသူပြန်ရိုက်လိုက်တာဗဒရာယူလိုက်တာပဲဘာလို့ပါဝင်ရေးယူပေးရမှာလဲဘာလို့ပေါ့ပါဝင်အရေးယူပေးရမှာပါဘူးချော့ဘယင်ရေးတဲ့သူကတာမှာသူလေဘယင်ရိုက်တဲ့သူကတော့တာမှာသူခလာတယ်ဟာဒါဦးမပြောတယ်ကာဘာကျောင်းတော်ကြီးရဲ့အရှိတ်အစ္စလာမ်ကလီမာယ်လာအီလာဟ်အစ္စလာမ်မုဟမ္မဒ်ရာဆူလ်လာဖတ်ပြီးကလီမာယ်အရှိတ်ကလီမာယ်ဟောပါဘယင်းနေနောက်နေသားတွေဘယင်းနေကျွနေဆိုတာဥပဒေမှာဖွဲချဘူးမရှိဘူးဘယင်းနဲ့နောက်နေသားကိုမတရားစော်ကားရင်သူပြန်ပြီးကလသာချေပိုင်ဝင်ရှိတယ်ဥပဒေကဒါပဲဒီဥပဒေကိုတော့ခမည်းအတွက်ပြင်သေးလို့မရကာဘာရှိမှာကာဘာကျောင်းတော်ကိုတွားရင်ခမည်းဘလို့ဘယင်းဖြစ်ဖြစ်ဘလို့ကြီးပဲကြီးကျယ်တဲ့သူဖြစ်ဖြစ်ကာဘာကစီးရခတာဒီကနေ့တွားပြီဆိုတာလေမိကားဆိုတဲ့နေရာရှိအဲ့ဒီနေရာကိုမရောက်ခင်အဲ့ဒီနေရာကိုနောက်ဆုံးတားပြီဘယ်လိုရှိမြယူနီဖောင်းပြီးတော့ဝင်နေတဲ့ဝစ္စာအားလုံးချွတ်တယ်ဘယင်းကိုပြောတဲ့ဘယင်းယူနီဖောင်းချွတ်ဘောကြောင့်ကိုပြောတဲ့ဘောကြောင့်ယူနီဖောင်းလေးချွတ်သရောင်းကပြောတဲ့သရောင်းကယူနီဖောင်းချွတ်အားလုံးရှိမြတခဲနဲ့တခဲယူနီဖောင်းကိုချွတ်ဆိုင်ရှင်နဲ့အလုံးသမားနဲ့ယူနီဖောင်းကွာရှိမြယူနီဖောင်းအကုန်ချွတ်အားလုံးကိုလည်းပဲဝန်ဆောင်ထိုင်တဲ့အဲဒါဝိယောပြုတယ်အောက်ပါပြုအပေါ်ပါပြုအပေါ်ကြတဲ့ဟောက်ကြတဲ့အောက်ပါချုံတယ်အပေါ်ပါချုံတယ်ဘယင်ရတာလဲသောင်းကားလိုက်တာဘယင်ရတာတော့ဘယင်တော့ကျုံလိုက်တာပဲဘယင်ကသူ့ကျုံကိုခေါ်ပြီးကာဘာကိုတော့ဘလို့ကိုတွားရင်လေအဲ့ဒီစီးကိုရောက်ရင်ဘာလို့ရလဲဘယင်ရဲ့ယူနီဖောင်းချိုးရတယ်ကျုံတဲ့သူ့ဝတ်ကိုချိုးရတယ်ဘယင်ရဲ့ကျုံတဲ့ယူနီဖောင်းအတူတူဝတ်ပြီးအလ္လာဟ်ရဲ့ကျောင်းတော်ကိုတွားတယ်အလ္လာဟ်အိမ်ကိုတွားတယ်အလ္လာဟ်အိမ်ကိုရောက်သွားရင်ပရိရဲရောက်လာရင်ဘယင်ရဲ့တောင်းလာတဲ့တောင်းလာတဲ့တောင်းလာပဲဘယင်ရဲ့တောင်းလာတဲ့တောင်းလာတဲ့တောင်းလာပဲကာဘာကြီးမပြောတဲ့သပိုင်းပရိရဲလားဒုတိယပရိရဲပရိရဲလားအလုံးတမားနဲ့ဆိုင်ရှင်နဲ့တယောက်တွဲလားအလုံးတမားနဲ့ဆိုင်ရှင်နဲ့ကိုဆိုင်ပါဆိုဆရာရှိမှသလားကြော်ပြီးရလို့မရဆရာမထိုင်ဘူးထိုင်လို့မရရှိရှိပါသလိုမတိုက်ရနေရ။အဲထိုင်တဲ့နေရာလေးအစင်းတော့ခွဲတာ။အလုံးသမားထိုင်တဲ့နေရာအလုံးသွားတော့ထိုင်ဖို့တော့နေရာမရှိဘူး။မတက်အပြင်းပါလေ။မဆိုင်ရှိတဲ့ကိုယ်ဆိုင်သူ့နားတော့သူ့နေရာမှာတော့အစင်းတွေခွဲတာ။သို့တော့နေရာပေါ်မှာသဘောပရိရဲဝင်လာပြီ။ဒေါ်ဆူပြီးဝင်လိုက်ပြီ။အလ္လာဟုမဖတဟလီအဘဝါရဟမတိက။ပရိရဲကိုရောက်တာလေ။ဘယင်ကိုကျုံတော့ဂရောင်းသားကိုအတော်တန်းတူရမယ်။ဘယင်ထိုင်မှတပည့်ထိုင်တဲ့ဆိုင်ရှိတိုင်းမှာဟလာအလုံးသမားထိုင်တယ်အဲ့ဒီဥပဒေတွေပြည်ထဲမှာမရှိဘူးဒီအချိန်မှာဆိုင်ရှင်လဲကြုံပဲကြုံလဲကြုံပဲပြည်ထဲလာပြီလာပြီဆိုတော့ဘယင်ရဲ့ဒီဘာပဲစိတ်သာချပဲသူကြုံလဲဒီဘာပဲစိတ်သာချပဲသူတို့ဘယင်လဲဒါပဲကြုံလဲဒါပဲဒါကြောင့်အလ္လာဟ်မိုင်ပါလာပြောတာဟိုကဲအိကဟီဆဖမခရေမဟမူဒ်အယာဇ်ဟိုကဲအိကဟီဆဖမခရေမဟမူဒ်အယာဇ်နကူအီဘန်ဒါရာနကူအီဘန်ဒါနဝါဇ်မဟမူဒ်နအယာဇ်ရဘယင်ရဲ့ကြုံမဟမူဒ်ရဘယင်အယာဇ်ကသူ့ရဲ့ကြုံနန္ဒရမနီရောအယာဇ်ကကြုံတယ်သူ့နေရာဟောက်ကရှိတယ်သောတော့နေရာတော့ပရိရဲကိုရ
ဒီစဘဘခရေမဟမူဒ်အယာလ်ဘယင်းအကျော်ကိုလဲတဲ့စပ်တခုရမှာဓာတ်လူရက်နေတယ်တဲ့အလ္လာဟ်ရှေ့ရောက်တော့မကူအီဘန္ဒရဟာလကူအီဘန္ဒနဝတ်အလ္လာဟ်ရှေ့မှာဘန္ဒနဝတ်ဘန္ဒဘူးမအကုန်ဓာတ်သူအစင်းနေပြီတော့ကျော်ရရှူတခဲရရရှူအလ္လာဟ်ရှေ့မှာအကုန်ဓာတ်သူအစင်းနေတယ်အရဟံဥမာရဒီအလ္လာဟ်တာလာတခဲအဲ့ဘယေကိုပြန်တိုက်ကြချက်ကိုအရေးမယူမစ်ပါရဲ့ပြန်ရိုက်လိုက်တာပြီးသွားပြီပဲအဲ့ဘယေကဘယေပိုးနေတဲ့ရှိတယ်မာနာပိုးအဲ့တော့သူကဘာလုပ်လဲအကယ်၍မြတ်အစ္စလာမ်သာသနာလက်ခံလို့အစ္စလာမ်ကဒီဥပဒေပဲဆိုရင်ဒါကျုပ်တိုက်ခါကျကျုပ်သက်သက်လုံးဘယ်လိုနေခဲ့အဲ့တော့ဒီတိုင်းတော့ကျုပ်တိုက်ခါကျပြီးတွေ့ဒီလိုသာသနာမျိုးကိုကျုပ်ပြန်စွန့်နေတူပြီအစ္စလာမ်ကိုဆုံးလိုက်အဲ့ဒီဘယ်ပါလို့အစ္စလာမ်သာသနာကိုစုပြီးတော့သူဘာလဲတူရကီဘက်ကိုပြန်သွားတယ်။အဲ့ပြန်သွားပြီးတော့ဘယ်မှာတရစ်သူနောင်ရရကြာလာတော့ဘာနောင်ရရလဲငါအစ္စလာမ်ကိုလက်ခံပြီးမှစိုးလိုက်တယ်ငါဒီအစ္စလာမ်သာသနာကိုပြန်လက်ခံနေတယ်။ဆိုတော့ဆွာဘီတပါးတဲ့တွေ့ဆွာဘီတပါးကိုသူကနေတယ်ကျွန်တော်အစ္စလာမ်ပြန်လက်ခံနေတယ်ဖြစ်မှာ။ဟာဖြစ်တယ်ဒါပေမဲ့ဒီဘယေကလည်းဘယေပေါ်မသိဘူးဘာပြောလို့သိလားကျောင်းဣစလာမ်ပြန်လက်ခံမယ်ဒါပေမဲ့စီးကရက်ကဘာလဲအခုအမီရုလ်မူမီနင်ဖြစ်နေတဲ့အိုမာကသူ့တမီးငါးကိုရှာဒီလုပ်ပေးသူ့တမီးငါးကိုရှာဒီလုပ်ပေးငါရီဣစလာမ်သာသနာကိုပြန်လက်ခံလိုက်ဆာဘီကတမီးကိစ္စပါလာတော့ဒါချုပ်ပြောလို့မရတော့ဘူးတဲ့ဣစလာမ်လက်ခံဖို့ကိစ္စတစ်ခုဆိုခင်ဗျားကျွန်တော်ပြောလို့ရခင်ဗျားတမီးပေးမှလက်ခံမယ်ဆိုတော့ချုပ်တမီးလည်းမဟုတ်ဒါတမီးကံကရှင်ကိုတွပြောရမယ်ဟာဒါဥမာဒီရောက်ဟဇမ်ရဒီအလ္လာဟ်သာလာတခင်ကိုတေပြောဟဇမ်ဘာကသူအစ္စလာမ်လက်ခံလို့ဆိုငါတပီးပေးရမလို့ပေးလိုက်တယ်တော်ပြီပြောတပီးလေးနဲ့အစ္စလာမ်လက်ခံပြန်သွားတယ်ပြန်သွားတော့အစ္စလာမ်ကိုမိုက်မိုက်ရိုက်ရိုက်ဘာမဟုတ်တဲ့ကိစ္စတွေကြောခိုင်းခဲ့တော့သူကိုအလ္လာဟ်ပြန်ဟီဒါယတ်မပေးဘူးဘိုးရောက်တော့သူမရက်ဖြစ်ပြီးတော့သူ့ကိုမြုပ်ပြီးသွားဒီတပီးလုံးလိုက်ဒီလိုတာဂရာမျိုးကိုစွန့်နေသွားသူပြီးတော့ဘာလို့သွားရလဲရှောင်းသွားတဲ့သူကိုအလ္လာဟ်ပြည့်ဟီဒါယတ်ပေးဘူးမူတတ်သွားတဲ့သူရဲ့ဘဝဆုံးသွားတယ်ဒါကြောင့်တို့လို့ပြောရတယ်တော့ဟာဇာရတ်ရီအလ္လာဟ်တာရာတခင်ဒီတော့ကြီးကျယ်ရဖို့ဒါပေမဲ့သူဘာဝိတ္တဝဲကြိုက်တယ်ဟောင်းကိုနဲ့တာမန်အဝိစာလေးဝိတ္တဘုပဲဟာဇာရတ်ရီအလ္လာဟ်တာရာတခင်နဲ့တက်ခဲ့ပြန်ဟာဇာရတ်ကြိုက်တဲ့သုံးပါးအဲ့ဒါကိုမှတ်လို့